ကျွန်တော်တို့ရဲ့မြန်မာလူမျိုးများကောင်းကြီးခံစားရမယ့်အချိန်ရောက်ရှိလာပါပြီ End Time Revelation Conference ကို မေလ 3 ရက်နေ့ နဲ့ 4 ရက်နေ့မှာ မလေးရှား နိုင်ငံမှာ ပြုလုပ်သွားမှာဖြစ်တယ် ဒါကြောင့်မလို့ မလေးရှား မှာရှိတဲ့မြန်မာလူမျိုးများ အားလုံး ဒီအခွင့်အရေးကို လက်မလွတ်ဖဲနဲ့ ပါဝင်ဖို့ရန်အတွက် ကျွန်မအထူးပဲ အားပေးခြင်းတယ် ဖခင်သခင်က ဒီကာလမှာ မြန်မာလူမျိုး ယုံကြည်သူတွေကို နောက်တဆင့်ကို ခေါ်ဆောင်သွားမယ့်အချိန်ဖြစ်တယ် ဖခင်ရဲ့အသက်တော်ဖွင့်ပြချက်တွေတင်ကြားရှိရမယ်ဒီအရာတွေကိုမိတ်ဆွေမကြားဘူးဆိုရင်ယုံကြည်ခြင်းအသက်ကလည်းတင့်ထဲကိုရောက်လာမှာမဟုတ်ဘူးယုံကြည်ခြင်းအသက်မရောက်လိုက်ကောင်းကြီးမင်္ဂလာအသက်ထဲကိုလည်းကျွန်တော်တို့ခြေလှမ်းလှမ်းနိုင်မှာမဟုတ်ဘူးဖြစ်တယ်အားလုံးကိုကျွန်တော်တို့လုံနေကြအလုပ်တွေထဲမှာပဲအချိန်ကုန်သွားတာမဟုတ်ပဲဖခင်အသက်တော်အမှုရာပြုတ်မဲ့အရာအတွက်ကျွန်တော်တို့လက
ယ်ပဲအသက်အတွက်ဖခင်တကားဖွင့်ပေးမယ့်အရာတွေအတူတကွခံစားရမယ့်အချိန်ကာလဖြစ်တယ်။အဲကြောင့်မို့လို့မိတ်ဆွေဒီဟာရီရာယာရုံးပေးရဲ့နှစ်ရက်မှာဖခင်ကိုအချိန်ပေးရအောင်လို့အားလုံးကိုတိုက်တွန်းအားပေးချင်တာဖြစ်တယ်။မလေးရှားပက်တလင်းဂျာယာမြို့ရဲ့ DUMC Dream Center မှာလာရောက်ပြီးတော့ထိုနေ့ရက်မှာတွေ့ဆုံကြရအောင်။အားလုံးပဲဒီလာမဲ့မေလ3ရက်နဲ့4ရက်မှာမလေးရှားနိုင်ငံမှာပြုလုပ်မယ် Anti Revolution Conference ကြီးကိုအားလုံးလာရောက်ဖို့အတွက်အထူးပဲဖိတ်ခေါ်ချင်ပါတယ်မလေးရှားစံတော်ချိန်မနက်7:00ရက်နေပြီးတော့ညနေ9:00အထိကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ဒီ Conference ကမလေးရှားမှာရှိတဲ့ညီကိုမောင်နှမတွေအားလုံးအတွက်အထူးအခွင့်အရေးဖြစ်ပါတယ်ဒီ Conference မှာကျွန်တော်တို့ရဲ့ဝိညာဉ်ခေါင်းဆောင်ကြီးဖြစ်တဲ့ဆရာဇော်လင်းအောင်ဆရာမ Renew နဲ့ဆရာမစာရာနဲ့အတူကျွန်တော်ကိုယ်တိုင်လည်းဒီတင်နန်းမှာဝင်ငါသွားမှာဖြစ်ပါတယ်ဒါကြောင့်ညီကိုမောင်နှမများဒီတင်နန်းမှာဘုရားသခင်ထံကလာတဲ့ကောင်းကြီးမင်္ဂလာနဲ့ဒီကာလရဲ့ဖွင့်ပြချက်တွေကိုလာရောက်ခံယူဖို့အတွက်အထူးအားပေးကြတယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဗိတ်သိက်ကိုလည်းလာကြတဲ့သူအရောက်တိုင်းပေါ်မှာဆေလွတ်သွားမှာဖြစ်ပါတယ်။အထူးသဖြင့်ကြွယ်ဝခြင်းနဲ့ဆိုင်တဲ့ငွေကြေးဆိုင်ရာအောင်မြင်ခြင်းနဲ့ဆိုင်တဲ့နှုတ်ကပတ်တော်ဖွင့်ပြချက်များနဲ့ကောင်းကြီးပေးဆုတောင်းခြင်းများကိုအထူးပြုလုပ်သွားမှာဖြစ်ပါတယ်။ဒါကြောင့်လက်မလွတ်ပဲလာရောက်ဖို့အတွက်အရောက်တိုင်းကိုဖိတ်ခေါ်ခြင်းနဲ့အားလုံးကိုယေရှုခရစ်တော်နာမ၌ကြိုဆိုပါရစေ။အားလုံးဖျားရှင်အထူးကောင်းကြီးပေးပါစေ။အားလုံးပဲမင်္ဂလာပါ။မေလ3ရက်4ရက်မှာမလေးရှားနိုင်ငံ DUMC အသင်းတော်မှာ End Time Revelations ရဲ့ Conference ကိုကျွန်တော်တို့ပြုလုပ်မှာဖြစ်ပါတယ်။ရန်ကုန်မှာတကြံတွင်း April 14 15 16ကျွန်တော်တို့End Time Revelation Conference လုပ်တဲ့အချိန်မှာတန်ရှင်တော်ဝိညာဉ်တော်ကအကြီးအကျယ်လှုပ်ရှားပြီးတော့နောက်ဆုံးသောကာလမှာဘလို့အသက်ရှင်ရမလဲဆိုတဲ့ဖွင့်ပြချက်တွေအများကြီးကြားခဲ့ရပါတယ်ဝိညာဉ်တော်အကြီးအကျယ်လှုပ်လှုပ်တယ်ဖခင်ထောက်ပံ့ခြင်းတွေဖခင်ရဲ့လက်တော်တွေနမိတ်လက္ခဏာတွေအများကြီးရည်တွက်လို့မဆုံးအောင်ဖခင်ကလှုပ်ခဲ့ပြီးအခုလည်းလှုပ်နေပါတယ်အခုကျေးဇူးတော်ကြောင့်ဒီ Conference ကိုမလေးရှားမှာလည်းပြုလို့ခွင့်ဖရားသခင်ပေးပါတယ်ကျွန်တော်တို့ရောက်လာပြီးတော့เนาะအဲ့ဒီမှာလာပြီးတော့ဝေငှယုံပဲမဟုတ်ဘူးလက်တွေ့အချိန်အနည်းငယ်ပဲကြံတော့တဲ့ကာလမှာမကြခင်ရောက်လာမဲ့ချီဆောင်ခြင်းဒီအတော်တွင်းမှာဖရားသားသမီးတယောက်အနေနဲ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတယောက်အနေနဲ့ဖရားသခင်ဖွင့်ပြချက်ကိုလက်ခံရရှိပြီးလောကကြီးထဲမှာအောင်မြင်စွာဘလို့အသက်ရှင်မလဲကျွေဝချင်းနဲ့ဘလို့အသက်ရှင်မလဲကောင်းစားခြင်းနဲ့ဘလို့အသက်ရှင်မလဲဆိုတဲ့အကြောင်းကိုဝိညာဉ်တော်ဖွင့်ပြတဲ့အတိုင်းတကူနမိတ်လက္ခဏာနဲ့ကျွန်တော်တို့ဟောပြမှာဖြစ်ပါတယ်ညီကောင်မောင်နှမတွေမြန်မာပြည်ကတချို့လဲစာငတ်စွာနဲ့လာတက်ကြမယ်ဖြစ်တယ်မလေးရှားမှာရှိတဲ့ညီကောင်မောင်နှမတွေလာဖို့ကျွန်တော်ခေါ်ဖိတ်တယ်ကျွန်တော်တို့မလေးရှားမလာနှစ်နှစ်အတောတွင်းမှာကျွန်တော်တို့အထဲတဲမှာလဲအဲ့ဒီမှာရှိတဲ့သူတွေကိုပြောကျင်တဲ့ prophet ပြုချက်တွေမင်္ဂလာစကားတွေအထဲတဲမှာမီးလိုပဲပွတ်ထပြီးတော့အကြီးအကျယ်တောက်လောင်နေတယ်စင်ကာပူမှာရှိတဲ့ညီကောင်မောင်နှမတွေမလေးရှားနဲ့နီးစပ်ရာရှိတဲ့ညီကောင်မောင်နှမတွေစာငတ်တဲ့သူတွေဘယ်နေရာကမဆိုလာခဲ့ဖို့ခေါ်ဖိတ်တယ်လူဦးရေကန့်သက်ထားတဲ့ဒါကြောင့်ကြိုတင်စည်းရင်းပေးဖို့လိုတယ်ကျွန်တော်တို့ဝိညာဉ်ကောင်းဆောင်၄ယောက်စလုံးကနေပြီးတော့ဝေငှယုံပဲမဟုတ်ဘူးကိုတိုင်အဲ့ဒီနေပယ်တဲ့ရောက်သွားဖို့အတွက် invitation လုပ်မှာဖြစ်တယ်
ဆူတောင်းပေးမှာဖြစ်တယ်ဘလို့မျိုးအတ္တတာကိုဖယံကောင်းကြီးပေးမလဲဆိုရယ်နောက်ဆုံးသောကာလရဲ့ဖွင့်ပြချက်တွေကိုကိုယ်တိုင်လာပြီးတော့ခံယူပါဆူတောင်းခံပါအဝေးကကြည်တာနဲ့နောက်မှပြန်ကြတာနဲ့ကိုယ်တိုင်မျက်မှောက်တော်ထဲမှာတွေ့ကြုံခံစားတာမတူပါဘူးဒါကြောင့်လာခဲ့ပါဖရားရဲ့ကောင်းချီးပေးခြင်းတိုးထီခြင်းလမ်းပြခြင်းကိုခံရမယ်ဆိုတာကျွန်တော်ဒီကနေပြီးတော့ခေါ်ပေးချင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ဒီနောက်ချင်တာပါအာမင်